มียปริตจีเมกลาวะครับปอมีวันเยปินันเดซะตุจนอทองลิงกานี่อาลังโก2กุนซัตตาไลบาเรปอมีกาวเลดิโกอเมเนติเซซะปินิเดจนอริเยชันเนลลิโกแลมะลุเซโบตวา Subscribe เลลุตวาไปบาวเนาะโอเคบาดาโซยเนาะจนอริเยปอมีเนลิโกซาไลจายองดีนี่เปียวๆไปเมปอมีเลเยนามเมกาตูตบามะนาลูกูอโจยองဟုတ်ရှိရှိတော့ကဘယင်ကြီးတပါထီးနန်းစိုးစံအုပ်ချုပ်ပြီးနေတဲ့တိုင်းပြည်တပြည်ရှိပါတယ်။အဲ့ဒီဘယင်နန်းတော်တွေကိုဝင်ထွက်နေတဲ့သူတယောက်လည်းရှိပါတယ်။သူဟာနန်းတော်တွေကိုဝင်တဲ့ခါတိုင်းလည်းမိမိရဲ့စိတ်ကိုမိမိကောင်းအောင်ဝင်မြူပါ။စိတ်ကောင်းရှိသူကိုကူညီကြလိမ့်မယ်။စိတ်ကောင်းမရှိသူကိုတံပြန်ဒုက္ခပေးခံရလိမ့်မယ်။ဒီလိုနေ့စဉ်သူရွတ်ဆိုနေကြစကားလုံးများကိုရွတ်ဖတ်ပြီးမှနန်းတော်တွင်ကိုဝင်လေးရှိပါတယ်။သူရဲ့နာမည်ကတော့မိတ္တလို့ခေါ်ပါတယ်။ဘယင်နန်းတော်တွေကိုဝင်ထွက်သွားလာနေသူတွေကလူတစ်ယောက်ကအဲ့ဒီလူရွတ်ဖတ်နေတဲ့စကားတွေကိုကြားလိုက်တိုင်းသူရဲ့မျက်နှာကိုမဲရွယ်ပြီးတော့အပြစ်တင်စကားပြောလို့ရှိပါတယ်။သူရဲ့နာမည်ကတော့စက္ကလို့ခေါ်ပါတယ်။ပြောစရာမရှိရှာကြံပြောနေတယ်။သူကရောဘယ်လောက်များကောင်းလို့လဲ။သူ့စကားကြားရတာစိတ်တောင်ပြတ်တယ်ကွာ။အဲ့ဒီလိုမနာလိုဝင်တို့တက်တဲ့သူကသူ့ရဲ့ကြွယ်ရာမှာပြောဆိုနေပြီမယ်။စိတ်ကောင်းရှိတဲ့သူကတော့ဘာမှပြန်မပြောဘူးလေ။တနေ့နန်းတော်တွင်ကိုစိတ်ကောင်းရှိတဲ့သူကဝင်လာပါလေရောတဲ့။မိမိရဲ့စိတ်ကိုကောင်းအောင်ဝင်ပြီပါ။စိတ်ကောင်းရှိသူကိုကူညီကြလိမ့်မယ်။စိတ်ကောင်းမရှိသူကတော့တံပြန်ဒုက္ခပေးခံရလိမ့်မယ်။နန်းတွင်သူနန်းတွင်သားတွေဟာစိတ်ကောင်းရှိသူမိတ္တကိုဝိုင်းဝန်းနှုတ်ဆက်ကြ၊နေရာပေးကြ၊ကြွမွေးကြလို့တော့စိတ်ကောင်းမရှိတဲ့သူစက္ကကတော့စိတ်ပြက်စကားသူ့ဘာသာသူပြောပါတယ်။လူတွေကခတ်တာပဲကွာ။ပစာကလေးကကောင်းအောင်လှုပ်ခိုင်းတာနဲ့ပဲကောင်းမယ်ထင်နေကြလိုက်တာတနေ့တော့ငါ့အကြောင်းသိစေရမယ်အဲ့လိုပြောပြီးတော့စိတ်ကောင်းရှိတဲ့သူကိုမကောင်းကြံမှုတွတ်ချောင်းနေခဲ့ပါတယ်တနေ့တော့ဘယင်ကြီးထွက်တော်မူလာတာနဲ့ဆုံပြီးတော့စိတ်ကောင်းမရှိတဲ့သူကငုံချောစကားပြောလိုက်ပါတယ်ငုံချောတယ်ဆိုတော့ကွယ်ရမှာမဟုတ်မမှန်တဲ့စကားကိုပြောတာပါအရှင်မင်းကြီးအရှင်မင်းကြီးရဲ့နန်းတွင်ထဲကိုဝင်နေတဲ့သူရှိပါရောလားမိမိရဲ့စိတ်ကိုကောင်းအောင်ဝင်ပြပါလို့ပြောတဲ့သူလေရှင်မင်းကြီးမှတ်မိပြီမဟုတ်လားသူကအရှင်မင်းကြီးရဲ့ကွယ်ရာမှာမင်းကြီးပါးစပ်ကနေပုတ်စော်နန်းနေလို့လူတကာကိုလိုက်ပြောနေတယ်ဗျာဟေးဟုတ်ရောဟုတ်ရလားမောင်မင်းရေမဟုတ်ဘဲနဲ့ကျွန်တော်မျိုးကဒီလိုမျိုးပြောရဲပါမလားမှန်လို့သာပြောရဲတာပါမယုံမရှိနဲ့နော်သူကအဲ့ဒီလိုလိုက်ပြောနေတာကျွန်တော်မျိုးနားနဲ့တိတိကျကျကိုကြားခဲ့ပါတယ်ဒီလိုဘယင်ကိုမဟုတ်မမှန်တဲ့စကားတွေရှောက်တင်လိုက်တာပေါ့တွေ့တိုင်းပြောပန်များလာတော့ဘယင်ကြီးကယုံတယ်လို့ရှိလာပါတယ်ရှင်မင်းကြီးရုံတော်မမူရင်ဒီတကာသူနန်းတော်လေးကိုလာလို့အရှင်မင်းကြီးကိုခါစားတဲ့အခါမှာသူကဗဇက်နှကောင်ပိတ်ထားပါလိမ့်မယ်ကျွန်တော်မျိုးပြောတာဟုတ်မဟုတ်စစ်ဆေးတော်မူပါအဲ့ဒီလိုဘယင်ကြီးကိုမဟုတ်မမှန်တဲ့စကားတွေပြောပြီးတဲ့အခါကျတော့စိတ်ကောင်းရှိတဲ့သူကိုအိမ်ခေါ်ပြီးတော့ထမင်းကျွေးပါတယ်ထမင်းကျွေးတဲ့အခါမှာအတူမြုပ်ဖြစ်တခြားအသီးရက်တွေကိုမထည့်ပဲနဲ့ကျက်သွန်ဖြူကျက်သွန်ဒီတွေကိုသာထည့်ထားလိုက်တာပေါ့စိတ်ကောင်းရှိတဲ့မိတ္တကထမင်းစားတဲ့အခါအတူမြုပ်လေးပါမှာစားတတ်တာကိုသူကသိထားတာကိုဒါကြောင့်အကျန်သမားစိတ်ကောင်းမရှိသူစက္ကကစားတော့ပြီးရင်ပါဇက်နံနေတဲ့ကျက်သွန်ဖြူကျက်သွန်ဒီရောကိုထည့်ကျွေးတာပေါ့စိတ်ကောင်းရှိသူဟာစားတော့ပြီးရနဲ့သူနေ့စဉ်ဝင်ထွက်သွားလာနေတဲ့နန်းတော်တွေနဲ့ကိုဝင်လာခဲ့ပါတော့တယ်သူဟာထုံးစံအတိုင်းသူယူနေကြစကားလေးကိုရွတ်ဆိုပြီးတော့နန်းတွေနဲ့ကိုဝင်လာပြီးတော့ဘယင်ကြီးကိုခါစားလိုက်ပါတယ်ဒါပေမဲ့သူဟာခါတိုင်းလိုမဟုတ်ပဲနဲ့ပါဇက်ကိုလက်နဲ့ပိတ်ပြီးဒူးလေးတုတ်ကခါစားနေတာပေါ့ဒီတော့ဘယင်ကြီးကဂုံချောသူစကားတော့မှန်နေပြီဆိုပြီးတော့မျက်နှာမကောင်းဖြစ်နေတာပေါ့စိတ်ကောင်းရှိသူမိတ္တကတော့ဘာမှမသိချဘူးလေဒီတင်မှာပဲဘယင်ကြီးကစာရဆောင်ကောက်ရေးလိုက်ပြီးတော့စိတ်ကောင်းရှိသူရဲ့လက်ထဲကိုထည့်ပေးလိုက်ပါတယ်ကဲမောင်မင်းဒီစာကိုဘဘဲစရာကြီးစီကိုတောပို့ပါကြားလားမှန်ပါဗျာစိတ်ကောင်းရှိသူမိတ္တဟာစာကိုလက်ကကန်ပြီးတော့နန်းတော်တွေကလည်းထပ်သွားပါတယ်ဒီအချိန်မှာပဲစိတ်ကောင်းမရှိတဲ့စက္ကကရောက်လာပြီးတော့မေးမြန်းလိုက်ပါတယ်ဟေ့ကိုမိတ်တာဘယ်ဟုတ်သွားမလို့လဲနန်းရင်းကဗဘဲစရာကြီးစီကိုပါဘယင်ကြီးကစားရဆောင်အပေးခိုင်းလိုက်လို့ဗျာအဲ့ဒါသွားပေးမလို့အတော်ပဲဗျာကျုပ်ကဓာတ်တက်လက်ကောင်းကောင်းလိုချင်လို့သူနဲ့တွေ့ချင်နေတာဒီတော့ခမားနေရိတ်ခဲ့ဗျာအဲ့ဒီစာကိုကျုပ်ကသာပေးလိုက်ကျုပ်ပေးလိုက်မယ်ဒီလိုဆိုရင်တော့ကျေးဇူးပါပဲဗျာကဲရော့ရော့မိတ်တာကစက္ကကိုစာလှမ်းပေးလိုက်ပါတယ်စကားစာကိုလက်ကကန်ပြီးတော့ဗဘဲစရာကြီးစီကိုသွားပို့လိုက်ပါတယ်ဗဘဲစရာကြီးဟာစာကိုဖတ်ပြီးရတယ်
บ้ามามาเปียวเวเนสักกากูตับเป็ดโพเลิกบาเรตะเกกาบะยินยี้เยเนซาเลมายะกุซาลาโปเรตูโกอเมียนซงตับเป็ดไลบาโลยีทาเนซาเบ่ผิดบาเรดิยอสักกากะต้องแมมบาเรนิบองนิบองเปียดีซาโกโปคายเนตูกาตะยอกบาจนอมะหอกบาวูจนอกาบะเบ้เสียจีซีโกดากองตะเล็ดลูจินโลมาจินนาเนดีขยี้ตวายามาอดุดุเบ้โซบิรอดีซาโกลักขันอยู่ดาราบาကျွန်တော်လည်းဘာမှမဆိုင်ပါဘူးကျွန်တော်သူ့ကိုသွားခေါ်လိုက်ပါမယ်ဒါပေမဲ့ဘဘဲဆရာကြီးကဘယင်ကြီးဆရာစာအတိုင်းပဲစာလာပို့သူဆက်ကကိုတက်ပြက်လိုက်ပါတယ်နောက်တနေ့ကျတော့စိတ်ကောင်းရှိတဲ့မိတ္တာသူ့ရဲ့ထုံးစံအတိုင်းပဲနန်းနှင်းထဲကိုသူ့ရွတ်ဆိုမြဲစကားဖြစ်တယ်မိမိစိတ်ကိုကောင်းအောင်မွေးပြူကြပါစိတ်ကောင်းရှိတဲ့သူကိုကူညီကြလိမ့်မယ်စိတ်ကောင်းမရှိတဲ့သူကတော့တံပြန်ဒုက္ခပေးခံရလိမ့်မယ်လို့ရွတ်ဆိုပြီးတော့နန်းနှင်းထဲကိုဝင်လာခဲ့ပါတယ်ဘယင်ကြီးဟာမိတ္တကိုမြင်တော့အယမ်းကိုအံ့ဩသွားတာပေါ့ကေလာစမ်းမအောင်မောင်မင်းမနေ့ကကျွန်ုပ်ရေးပေးလိုက်တဲ့စာကိုဘယ်လိုလုပ်လိုက်တာလဲမှန်မှန်ပြောစမ်းဒီလိုဟာဘယင်ကြီးဗျာအရှင်မင်းကြီးရဲ့စာကိုကျွန်တော်မျိုးသွားပေးမယ်ဆိုပြီးအသွားမှာလမ်းမှာဆက်ကနဲ့တွေ့လို့သူကဗဘဲဆရာကြီးစီမှာဓာတ်တလက်သွားမှာကျင်တာနဲ့အတော်ပဲဆိုပြီးတော့အဲ့ဒီစာကိုသူပေးလိုက်မယ်ပြောပြီးတော့တောင်းသွားလို့ကျွန်တော်မျိုးသူ့ကိုပဲပေးလိုက်မိပါတယ်ဘယင်ကြီးကအယမ်းကိုပဲအံဝတင်သွားတာပေါ့ဒါဆိုရင်မောင်မင်းကိုကျွန်ုပ်ပေးမယ်လူတကာကိုကျွန်ုပ်ပါဇက်ကနန်းဟောင်းနေပါတယ်လို့များပြောမိတလားကျွန်တော်မျိုးမပြောမိပါဘူးပြောလဲမပြောရဲပါဘူးကဲဒီလိုဆိုရင်ဟိုနီးကကျွန်ုပ်ကိုတင်ခါစားတော့ဘာဖြစ်လို့နှာခေါင်းနဲ့ပါဇက်ကိုပိတ်ထားရတာလဲပြောစမ်းမောင်မင်းဘာလာပါအဲ့ဒီနေတော့ကကျွန်တော်မျိုးကိုဇက်ကထမင်းကျွေးလိုက်ပါတယ်ထမင်းထဲမှာလဲအတုအမြုပ်ဖြစ်နေကျွတ်သွွန်ဖြူကျွတ်သွွန်နေပြီးစားပြီးပါဇက်နန်နေလို့အရှင်မင်းကြီးစီကိုကျွန်တော်မျိုးရဲ့ပါဇက်ကနန်းနဲ့အနံ့တွေရောက်မှဆိုလို့ဗဇက်ပိတ်ထားမိတာပါဗျာ။ဘယင်ကြီးကသဘောပေါက်သွားတော့တာပေါ့။စိတ်ကောင်းမရှိတဲ့ဇက်ကသူတို့ဘာပေါ့မကောင်းကြံပြီးတော့ကိုယ့်ရဲ့ဘေးဒဏ်အထိဆိုတာလိုပဲ။သူတို့ဘာကိုမင်းပြင့်မင်းတန်တင်အောင်လုပ်ဖို့ကြိုးစားခဲ့တာပါပဲ။ဒါပေမဲ့သူ့ရဲ့စိတ်ကောင်းမရှိမှုကသူ့ကိုသာဒုက္ခပြန်ပေးလိုက်ပါတယ်။မောင်မင်းရဲ့ဇကားကတကယ်ကိုမှန်တာပဲ။မကောင်းတဲ့သူကသူ့ရဲ့မကောင်းမှုကြောင့်သူ့ကိုယ်သူပျက်စီးချောင်းတရားကိုဖြစ်စေပြီးတော့သူရဲ့မကောင်းတဲ့အကုသိုလ်ကံကြောင့်သူရဲ့တရားကသူ့ကိုစီရင်သွားခဲ့ပြီ။ကဲကဲမောင်မင်းလည်းအေးချမ်းစွာနေပါတော့။မောင်မင်းနေ့စဉ်ရွတ်ဆိုနေကြစကားများကိုလည်းကျွန်ုပ်တို့အမြဲတမ်းကြားလိုပါတယ်။ရွတ်မြဲရွတ်ပါ၊ပျော်မြဲပျော်ပါတော့။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အလုံးမဲ့ဘဟုသုတတစုံတရားရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။ပုံမြင်ပါပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့လူစွမ်းကောင်းဗလာကြီးနဲ့ရွှေပန်းခိုင်ဟိုးရှိရှိတော့ငါရွှေပန်းခိုင်ဆိုတဲ့အလုံးကိုအဖိုးထိုက်တန်တဲ့ယန္တနာတပါးဟာတာလာဝတီမြို့တော်ရဲ့လူသူနဲ့ကင်ဝေးတဲ့တောနဲ့ကြီးတနေရာကရဲတိုက်ဥယျာဉ်ကြီးထဲမှာရှိပါတယ်။အဲ့ဒီရွှေပန်းခိုင်ဟာလွန်စွာရှားပါပြီးတော့အဖိုးအနက်ကထိုက်တန်တဲ့အတွက်အတိုင်းတိုင်းပြည်ပြည်မှာကောင်းတဲ့နေကကြော်ကြားနေတာပေါ့။ဒါကြောင့်လူစွမ်းကောင်းတော်တော်များများဟာရွှေပန်းခိုင်ရှိတဲ့မရဏရဲတိုက်ကြီးနဲ့ဥယျာဉ်တော်ကိုတွေ့အောင်လို့လိုက်လံရှာဖွေကြပါတယ်။အချိန်တော်ကြောင့်ရှာဖွေကြပေမဲ့တဝူးတယောက်မှရွှေပန်းကင်ကိုရယူပိုင်ဆိုင်နိုင်ခြင်းမရှိကြဘူးလေ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီရွှေပန်းကင်ရှိတဲ့အပင်ရင်မှာခေါင်းဆယ်လုံးနဲ့နဂါးကြီးတစ်ကောင်စောင့်ကြက်နေလို့ပေါ့။အဲ့ဒီနဂါးကြီးဟာသူ့ရဲ့ခေါင်းငါးလုံးကိုအိတ်ဆက်အနားယူခွင့်ပေးထားပြီးတော့ကြံခေါင်းငါးလုံးနဲ့ရွှေပန်းကင်ပင်ကြီးကိုမျက်ခြေမပြတ်စောင့်ကြက်ကြည့်ရှုနေလို့ဖြစ်ပါတယ်။ရဲစွမ်းတတိနဲ့ပြည်သူမှန်သမျှရွှေပန်းကင်ကိုရယူဖို့ဘလို့မှမတက်စွမ်းကြတော့ပဲလက်လျှော့လိုက်ရပါတယ်ဒီလိုနဲ့ပဲရွှေပန်းကင်ရှိတဲ့အရက်ကိုတိရှိတဲ့လူတွေဟာအတော်ကလေးရှားပါလာပါတော့တယ်ဒါပေမဲ့မမျော်လင့်တဲ့တနေ့မှာတော့တာလာဝတီရွှေမြို့တော်ကိုထူးဆန်းတဲ့ဖြစ်ရပ်တွေကိုရှာဖွေနေတဲ့လူစိမ့်တအူးရောက်ရှိလာခဲ့ပါတယ်သူ့ရဲ့ကိုယ်ခန္ဓာဟာအလုံးကိုပဲကြက်ခံတောင့်တင်းပြီးတော့အင်မတန်ကြီးမားလာတဲ့တင်းပုံကြီးတစ်ခုကိုလည်းထန်လာခဲ့ပါသေးတယ်သူရဲ့လက်ပေါ်မှာတော့ချင်းသေးတရေကိုတင်ထားတဲ့အတွက်သူရဲ့ပုံစံဟာအင်မတန်ခံညားနေတာပေါ့သူဟာတာလာဝတီရွှေမြို့တော်ကြီးကိုရောက်တဲ့အခါမှာတော့တဆင့်စကားတဆင့်နာနဲ့ရွှေပန်းကင်နဲ့မရဏရဲတဲ့ကြီးအကြောင်းကိုကြားသိရတဲ့အခါမှာအလွန်ကိုပဲစိတ်ဝင်စားသွားတာပေါ့ဒါနဲ့သူဟာတရွာဝင်တရွာထွက်မရဏရဲတဲ့ကြီးအကြောင်းကိုလိုက်လံစုံစမ်းနေခဲ့ပါတယ်တရွာဝင်တရွာထွက်မမောမပန်းရဲတိုက်ကြီးအကြောင်းကိုမေးမြန်းလာလိုက်တာမြစ်ကံပါတဏျာကိုရောက်ရှိလာခဲ့ပါတယ်
မျက်ရည်စီးတဲ့နေရာကိုသူငေးမောကြည့်ရှုနေတော့မှပဲပန်းဝင်လေးတွေရေစီးမှအစီကြီးမျောနေတာကိုသူကတွေ့လိုက်ရတဲ့ခါမှာစိတ်ဝင်စားသွားပြီးတော့ရေစီးတိုင်းလျှောက်သွားတဲ့ခါမှာတော့မြစ်ကန်ဆန်နာကပန်းမင်ကြီးတစ်ပင်ရောက်မှပန်းကောက်နေတဲ့မိမ့်မပြိုတယောက်ကိုသွားတွေ့လိုက်ပါတယ်အဲ့ဒီလူစိမ်းဟာမိမ့်မပြိုလေးရှိရာသို့ချင်းကပ်သွားပြီးတော့ညင်သာသောလေတံဖြင့်မေးမြန်းစုံစမ်းလိုက်ပါတယ်ဒီမင်းထမလေးရဲ့ကျုပ်ကိုတခုလောက်ကူညီစမ်းပါနှမလေးနေနဲ့မရဏရဲတိုက်ကြီးစီကိုသွားတဲ့လမ်းသိရင်တစိမ့်လောက်လမ်းညုံပြစေချင်ပါတယ်မိမ့်မပြိုလေးလည်းလူစိမ်းရဲ့အတန်ကြောင့်မော့ကြည့်လိုက်ပါတယ်ရှင်ကမရဏရဲတိုက်ကြီးစီကိုဟုတ်လားဟုတ်ပါတယ်နှမငယ်သိရင်အကူညီပေးပါလားမိမ့်မပြိုလေးလည်းအံ့ဩသွားကထူလူစိမ်းဟာကြည့်ကမေးလိုက်ပြန်ပါတယ်ကျမရဲ့နားကိုကျမမယုံနိုင်အောင်ဖြစ်မိတယ်အဲ့ဒီမရဏရဲတပ်ကြီးစီကိုတွားတဲ့လမ်းဟာအင်မတန်ကိုမတတိရှိရဲဝင်တဲ့လူဆန်းကောင်းတွေသာတွားတဲ့လမ်းကြီးပါရှင်ကအဲ့ဒီကိုဘာသွားလုပ်မှာလဲကျုပ်ရဲ့နောင်တော့ဟာဘယင်တပါပါသူ့အတွက်ရွှေပန်းခိုင်ကိုလက်ဆောင်အဖြစ်ယူသွားမလို့ပါပဲဒါနဲ့အဲ့ဒီအပင်ကိုခေါင်းဆယ်လုံးရှိရဲ့ငကားကြီးစောင့်ကြနေတာကိုရှင်ကြားသိပြီလားလူစိမ်းလူထွားကြီးကလည်းချက်ချင်းအပြေပြန်ပေးလိုက်ပါတယ်ကျုပ်ကကလေးဘွားတွေကမွေဒီငကားတွေကိုနှိမ်နင်းခဲ့တဲ့သူတယောက်ပါဗျာသူဟာပြောပြောဆိုဆိုမိမမျိုးလေးနားမှာထန်ချလိုက်ကသူငယ်စဉ်တုန်းကကြုံတွေ့လာခဲ့ရတာတွေအားလုံးကိုပြန်လဲဖောက်တယ်ချလိုက်ပါတယ်ပြီးတော့မှအတန်ကိုမြှင့်လိုက်ကပြောလိုက်ပြန်ပါတယ်မင်းကျုပ်ရဲ့နာမည်ကိုမကြားဘူးသေးဘူးနဲ့တူတယ်ကျုပ်ရဲ့နာမည်ကလူဆွမ်းကောင်းဗလာကြီးလို့ခေါ်တယ်မိမမျိုးလေးကလည်းအံ့ဩတင်ကပြောလိုက်ပါတယ်အော်ကြားဘူးပါတယ်ရှင်လက်ဆက်တော့ရှင်ကဒနာတိတ်ထိတိုင်းပြီကလူဆွမ်းကောင်းဗလာကြီးကိုရှင်ရဲ့ရဲရင်တဲ့စိတ်တတိရှိမှုကိုတော့လူတိုင်းကြီးကျူးမဆုံးရှိနေကြတာဟာကျမတို့တိုင်းပြည်ကလူတွေတောင်ရှင်းရဲ့တရင်ကိုကြားဘူးကြပါတယ်။မိမမျိုးလေးကသူ့ရဲ့နာမည်ကိုကြားဘူးကြောင်းသိရရင်တော့ဗလာကြီးလည်းဝမ်းသာသွားပါတယ်။ဒါဆိုလဲနှမငယ်ရဲ့ကျုပ်ကိုအဲ့ဒီမရဏရဲတပ်ကြီးရှိတဲ့အရက်ကိုသိရင်ပြပြပေးပါလား။ဒီကနေပင်လယ်ကမ်းဆက်ကိုရောက်သွားပါ။အဲ့ဒီကျရင်ရေထဲမှာနေလေးရှိတဲ့အနဝဘိုးဘိုးကြီးကိုတွေ့ရလိမ့်မယ်။အဲ့ဒီဘိုးဘိုးစီကကိုဗလာကြီးလိုချင်တဲ့အဖြစ်ကိုသိရပါလိမ့်မယ်။ဒါပေမဲ့တခုတော့မှားလဲပြစီအဲ့ဒီအဖိုးကိုမြင်မြင်ချင်းပဲဖမ်းချုပ်ထားလိုက်ပါ तू ဟာရေထဲမှာကူးခတ်သွားရင်ရှာမရအောင်မြန်နေသူ့ကိုအဓိကဖမ်းချုပ်နိုင်မှာကိုဗလာကြီးလိုချင်တဲ့အဖြစ်ကို तू ကပြပြပါလိမ့်မယ်မမပြောလေးလဲဗလာကြီးဟာအသေးစိတ်သတိပေးစရာရှိတယ်များကိုသတိပေးခဲ့ကရွာစီတို့ပြန်သွားပါတော့တယ်ဗလာကြီးလဲမမပြောလေးလမ်းညွန်တဲ့အတိုင်းပဲပင်လယ်ကမ်းဆက်ကိုရှေ့ရှုပြီးတော့ထွက်လာခဲ့တာပေါ့အဲ့ဒီကမှာလူဆွမ်းကောင်းဗလာကြီးဟာတောထက်ထက်တောင်တွေစိမ့်ဆိုတဲ့ကွင်းပြင်တွေတောင်ကပဲရံတွေကိုကြော်ဖြတ်လာခဲ့ရတာပေါ့နောက်ဆုံးမှာတော့ပင်လေကန်းကြီးတနေရာကကြော့ကူနန်းဆောင်ကြီးတဲမှာအိတ်ဆက်နေတဲ့အနဝါဘိုးဘိုးကြီးစီကိုရောက်ရှိလာခဲ့ပါတယ်အဖိုးအိုရဲ့သပင်ဟာရင်းညှီအောင်တန်းနေပြီးတော့ကိုနဲ့လက်တွေရာလဲငါးအချီးကိုနေလို့ရှုံ့တွနေပြီးတော့အရေပြားပေါ်မှာလဲအကွက်တွေထားနေပါတယ်ခြေတော့ကလည်းတာမန်လူတွေလိုမဟုတ်ပဲနဲ့အပြားကြည့်ပြီးတော့ရေကူးကျွမ်းကျင်တဲ့အသွင်ကိုစောင့်နေခဲ့ပါတယ်။ဒါနဲ့ဗလာကြီးလည်းမိမပြိုလေးရဲ့အမှားစကားတိုင်းမြဲမြံစွာချုပ်ကန်မှုတတိယသွားတဲ့တွန်းခြေတန်းလုံးစွာနဲ့အနားကိုကတ်သွားကအဖိုးရဲ့လက်နဲ့ခြေကိုနှိမ့်မြန်စွာဖမ်းချုပ်လိုက်ပါတယ်။ပြီးတော့ဗဇက်ကလည်းကြေလောင်စွာနဲ့အော်ဟစ်ကမေးလိုက်ပါတယ်။ပြောပြပါဘူး။ကျုပ်မရဏရဲတပ်ကြီးစီကိုတွားကျင်ပါတယ်။အနဝါဖိုးဖိုးကြီးဟာချွဲကြည့်နေတဲ့သူ့ရဲ့ကိုယ်ကိုမယမကယုံနေပါတယ်။ဒါပေမဲ့တံမာလာတဲ့ဗလာကြီးရဲ့လက်တွင်ကနေယုံမရတဲ့အဆုံးမှာတော့ပင်လေပြင်းထဲကိုခုန်ဆင်းသွားပါတယ်။ဗလာကြီးလည်းမလွတ်အောင်သူ့ရဲ့လက်ကိုစုပ်ကန်ရင်းနဲ့ရေထဲကိုရောက်ရှိသွားခဲ့တာပေါ့။ဗလာကြီးဟာချက်ချင်းပဲတတိဝင်လာပြီးတော့ရေနဲ့တည်းတည်းအဖိုးကိုမကူးနိုင်အောင်သူ့ရဲ့လက်ကိုဖြစ်ညှစ်လိုက်တဲ့အခါမှာအဖိုးဟာနာကျင်စွာနဲ့အော်ဟစ်လိုက်တော့တာပေါ့။ငါ့ကိုဘာဖြစ်လို့လာပြီးတော့နှောက်ယှက်နေရတာလဲငါလက်ကိုမညှစ်ပါနဲ့ကွာငါဘာသာအေးအေးဆေးဆေးနေပြရစေထို့သူအကြောက်ကန်ယုံကန်ရင်းနဲ့အော်ဟစ်နေပါတယ်ကျုပ်ကလူဆွမ်းကောင်းဗလာကြီးပဲခမားကျုပ်ကိုမရဏရဲတဲ့ရှိရကိုမပြောမချင်းကျုပ်ရဲ့လက်ကနေလွတ်ထွက်ဖို့မကြိုးစားနဲ့နော်အဖိုးကဗလာကြီးရဲ့လက်တွင်ကနေမလွတ်နိုင်မဲတရှိသွားကမန်ကိုချပြီးတော့တုံညီစွာနဲ့ပြောလိုက်ပါတယ်ကောင်းပြီလေကောင်းပြီမင်းသွားကျင်တဲ့နေရာကိုအတိအကျသိတဲ့သူစီကိုငါလမ်းညွှန်ပြလိုက်မယ်။ကဲဖို့အချိန်မရှိတော့ဘူး။ကျွန်တော်ကိုညွှန်ပြနိုင်တဲ့အဲ့ဒီလူရဲ့နေရာစီကိုအမြန်ဆုံးပြပြစမ်းပါ။ဒါနဲ့အနဝါဖိုးဖိုးကြီးလည်းလူဆွမ်းကောင်းဗလာကြီးဟာမရဏရဲတပ်ကြီးစီတို့
อติจาติชิยะลูซีโกซาติญลั้นหย่อนไลบาระมินตวายะเมคีกะรออเวจิเบคักแกจันดันมุริกะแลอะเปิเบไดแมมินมาปายไซเนจ่อลวานไนแมซวาริชิเล่เมลูรองายุจิเยมินดีกะเนปิรอเต้คันนายะ3กุมินมาเดตองดัน5กุชูเมียว9ตวยโกฉัดตั้นยะเลเมจ่อดีมาดีตะยีเมียบุงก้าแจกโกชูตวานาวซงคีลั้นซงกะรอก้องเงินกะเต็งเนโกทั้นดาเดเต็งมลูจีเนตวยยะเลเมအဲ့ဒီဘလူးကြီးစီကနေအကူညီကိုမင်းရသွားရင်တော့မင်းလူချင်းတဲ့ရွှေပန်းခိုင်ကိုရလိမ့်မယ်။ဒါပေမဲ့မင်းအဲ့ဒီဘလူးကြီးကိုအနိုင်ရဖို့အတွက်အတော်ကလေးကိုစူးစမ်းရလိမ့်မယ်။ဒီဘလူးကြီးကသာရွှေပန်းခိုင်ကိုစောင့်ကြနေတဲ့ခေါင်းဆက်လုံးနန္ဒကားကြီးကိုနိုင်ပါ။ငါပြောတာတွေကိုအသေးချာမှတ်ထားပါ။အန္တဝါဖိုးဖိုးကြီးစီကသူ့လူချင်းတဲ့စကားဆုံးတာနဲ့ဗလာကြီးလည်းအဖိုးကိုလက်ဝတ်ချီကတောင်းပန်လိုက်ပါတယ်။အဖိုးရဲ့လက်ကိုနာကျင်အောင်လှုပ်ခဲ့မိတဲ့အတွက်ခွင့်လွှတ်ပါ။အဖိုးရဲ့စကားတွေအားလုံးကိုလည်းကျွန်တော်မှတ်သားထားပါမယ်ကျွန်တော်ကိုလမ်းညွန်မြေပုံမှာပေးလိုက်တဲ့အတွက်တလက်စားရဲကျေးဇူးတင်စကားဆိုရင်လည်းနှုတ်ဆက်ပါရစေဘူးလူဆွမ်းကောင်းပါလားကြီးလေအနောင်ဝဖိုးဖိုးကြီးကိုနှုတ်ဆက်ပြီးတော့လမ်းညွန်မြေပုံတိုင်းခက်ခဲကြမ်းတမ်းလာတဲ့ခရီးကျန်းကိုဆက်လက်ခရီးနှင်လာခဲ့ပါတယ်လူဆွမ်းကောင်းပါလားကြီးအားဇွဲနေပဲတတိအပြည့်နဲ့ခက်ခဲလာတဲ့ဒုက္ခများကိုကြော်လွားပြီးတော့တဖြည်းဖြည်းနဲ့သူ့လူချင်းတဲ့ခရီးလမ်းဆုံးကိုနီးလာခဲ့ပါတယ်နောက်ဆုံးမှာသူဟာအလွန်လှပပြီးတော့ရှုခင်းကောင်းလာတဲ့ရွှေမြောင်ခြံဝန်းကြီးကိုရောက်ရှိလာခဲ့တာပေါ့အဲ့ဒီရှုမြောင်ကိုထက်ကျော်ပြီးတဲ့အခါမှာတော့အလွန်ကြီးမားတဲ့တောင်ကြီးတစ်ခုကိုတွေ့လိုက်ရပါတယ်အဲ့ဒီတောင်ထိပ်ပေါ်မှာတော့တိမ်တွေကိုထမ်းထားတဲ့တိမ်ဘလူးကြီးရှိပါတယ်ဗလာကြီးလည်းစူးစားပန်းစားနဲ့တောင်ထိပ်ပေါ်ကိုတက်လာလိုက်တာတောင်ထိပ်ရောက်ရောက်ချင်းပါပဲမိုးချင်းတန်လိုကျဲလောင်လှတဲ့အော်ဟစ်တန်ကြီးနဲ့တိမ်တွေကိုထမ်းထားတဲ့တိမ်ဘလူးကြီးရောက်ရှိလာပါတော့တယ်တိမ်ဘလူးကြီးဟာကြောင်မက်ဖွယ်အတန်ကြီးကိုနှိကျွေးရင်းနဲ့ဗလာကြီးကိုလမ်းမေးလိုက်ပါတယ်ဟာဟာလူထွားကြီးပါလားကွာမင်းကဒီထီတောင်မှရောက်လာနိုင်တယ်ဆိုတော့နဲတဲ့ရေချင်းမဟုတ်ဘူးမင်းကဘသူကလွတ်လိုက်တာလဲဘာကိစ္စနဲ့ဒီကိုရောက်လာရတာလဲဗလာကြီးလည်းကြဲလောင်စွာပြန်ကြည့်မောလိုက်ပါတယ်ဟဲ့တိမ်ဘလူးကြီးကျုပ်ကိုအန်တော်ဖိုးဖိုးကလမ်းညွှန်လိုက်တာခမားစီမှာမရဏရဲတပ်ကြီးစီကိုတွားတယ်လမ်းတည်တယ်ဆိုကျုပ်ရွှေပန်းခိုင်ကိုလိုချင်လို့ကျုပ်ကဒနာတိတ်ထိတိုင်းပြီကလူဆွမ်းကောင်းဗလာကြီးပဲမင်းကလက်ဆက်တော့ရွှေပန်းခိုင်ကိုလိုချင်တာကိုမင်းမဘလောက်ရည်ချင်းရှိလို့လဲကဲငါတို့ပညာပြန်ရအောင်မင်းကဖမ်းချုပ်ထားမယ်မင်း9မိနစ်တွင်ရုံးကန်နိုင်မှာမလားဒီမှာတိမ်ဘလူးကြီးကိုကိုကိုဒီလောက်တော့အထင်မကြီးစားပါနဲ့ကျုပ်တို့လူသားတွေမှလည်းအစွမ်းကိုစီရှိတာပဲအတင်တို့ဘလူးတွေမှသာအင်အားရှိတာမဟုတ်ဘူးစမ်းကြည့်လိုက်လေဒီလိုနဲ့တိမ်ဘလူးကြီးလည်းသူ့ရဲ့လက်နက်ဖက်နဲ့ဗလာကြီးကိုဖမ်းချုပ်ထားလိုက်ပါတယ်တိမ်မလူကြီးရဲ့အင်အားဟာတာလွန်ကြီးမားလာပြီးတော့တုံယုံတန်ယုံလူသားမျိုးအနေနဲ့တော့ဘလို့မှရှင်နိုင်မှာမဟုတ်ဘူးပေါ့ဒါပေမဲ့ဗလာကြီးဟာတခိမှတယောက်ပေါ်ပေါက်လာတဲ့ရှားမှရှားတဲ့သူရဲကောင်းတဦးမလို့သူ့ဆရာတင်ပေးထားတဲ့ဂါထာကိုရွတ်စုံမှန်းမို့လိုက်ကသူ့ရဲ့အင်အားနဲ့စုပေါင်းပြီးယုံလိုက်တဲ့အခါမှာတော့တိမ်မလူကြီးရဲ့လက်ကနေလွတ်ထွက်သွားပါတယ်တိမ်မလူကြီးလည်းဗလာကြီးရဲ့အင်အားကြီးမားပုံနဲ့အစွမ်းရှိပုံတော့ကိုကြီးကလုံးဝအထင်မသေးရတော့ပါတိမ်မလူကြီးကထပ်မံပြီးတော့ပြောလိုက်ပါတယ်ဟေးလူထွားကြီးမင်းမအစွမ်းရှိရတော့ဟုတ်တယ်ငါလည်းဒီတိမ်တွေကိုပခုံးပေါ်မှာထမ်းထားရတာကြာလို့အရန်ညောင်းလာပြီမင်းကကိုစားခဏလောက်ဝင်ထမ်းပေးထားနိုင်မလားမင်းထမ်းနိုင်ရင်တော့မင်းလူချင်းနဲ့ရွှေပန်းခိုင်ကိုငါသွားယူပေးမယ်ခေါင်းဆက်လုံးနန္ဒကားကိုငါပဲနိုင်ပါတပြည့်လူတွေသွားလို့ကတော့တေဖို့ပဲရှိရယ်ဘလို့လဲမင်းသဘောတူရလားဗလာကြီးကလည်းအားကြမခံချက်ချင်းပြောလိုက်ပါတယ်ခမရအောင်ထမ်းနိုင်သေးတာကျုပ်လည်းဘာလို့မထမ်းနိုင်ရမှာလဲပေးအခုပေးထမ်းမယ်ဒီလိုနဲ့ဗလာကြီးလည်းတိမ်မလူးရဲ့ပခုံးပေါ်ကတိမ်တွေကိုပခုံးပြောင်းထမ်းယူထားလိုက်ပါတယ်တိမ်မလူးကြီးလည်းသူ့ရဲ့ပခုံးပေါ်ကတိမ်တောင်များကိုမထားနိုင်တဲ့အာကလူစားကောင်းကိုကြီးကအလုံးကိုပဲသဘောကျသွားတော့တာပေါ့ခဏလေးစောင့်ပါလူထွားကြီးကျုပ်ဒီငကားကြီးကိုတိုက်ခိုက်ပြီးတော့ရွှေပန်းခိုင်ကိုယူလာခဲ့ပါမယ်ထို့သောပြောပြောဆိုဆိုတိမ်မလူးဟာပြေးလွှားပျောက်ကယ်သွားပါရောလေတိမ်မလူလေမရဏရဲတက်ကြီးရှိရာတို့ခဏရင်းချင်းရောက်လာကရဲတက်ဝတ်ကိုရောက်ရင်တော့တိမ်မလူလေသူ့ရဲ့လက်ဝါးကြီးနှစ်ဖက်ကိုရိုက်လိုက်ပါတယ်ဟေးခေါင်းဆယ်လုံးနှကားကြီးထွက်ခဲ့စမ်းကျုပ်တိမ်မလူလာနေပြီခမားစီကရွှေပန်းခိုင်ကိုကျုပ်ကိုချက်ချင်းပေးစမ်းတိမ်မလူစီမအတန်ကိုကြားရင်ကြားခြင်းပဲခေါင်းဆယ်လုံးနှကားကြီးလည်းထွက်လာခဲ့ပါတယ်တိမ်မလူကြီးခမားနဲ့ကျုပ်နဲ့ကဘာရန်ရိုးရန်စားမှရှိတာမဟုတ်ဘူး။ဘာဖြစ်လို့ကျုပ်အမျက်သနိုးဆောက်ရှောက်ထားတဲ့ပစ္စည်းကိုမှလူကျင်နေရတာလဲ။ခမားနဲ့ကျုပ်မင်းမပြတ်ချင်ဘူးနော်။ခမားချက်ချင်းပြန်ပါ
อปูดิပြောမနေနဲ့နဂါကြီးခမားလဲနဂါကျုပ်လဲဘလူဘသူကပညာပူတာမလဲဆိုတာအခုသိရမယ်နိုင်တဲ့လူကရွှေဘန်းကင်ပိုင်ရှင်ပဲပေါ့မဟုတ်ဘူးလားအေးလေတောင်းမှန်လို့မရမှာတော့တွေးကြသေးတာပေါ့နောက်မှနဂါမင်းရဲ့နတ်မီးလျံအစွမ်းကိုအဆိုးမဆိုးနဲ့နော်ကျုပ်ကတိုက်ခိုက်ပြီဆိုရင်ညာနေမှာမဟုတ်ဘူးလေလုံးထွားမနေပါနဲ့လေလက်တွေ့တိုက်ခိုက်ကြည့်စမ်းပါဒီလိုနဲ့နဂါကြီးနဲ့တိမ်မလူတို့ဟာသုံးရက်နဲ့သုံးညကြာအောင်တိုက်ခဲ့ကြတာနောက်ဆုံးမှာတော့ခေါင်းဆယ်လုံးနဂါကြီးဟာတိမ်မလူလက်ချက်နဲ့အသက်ထွက်သွားပါတော့တယ်တိမ်မလူလည်းရွှေပန်းကင်ကိုဘလာကြီးအားလှမ်းပေးလိုက်ပြီးတော့သူ့ရဲ့တာဝန်ဖြစ်တဲ့တိမ်တွေကိုပြန်ပြီးပခုံးပြောင်းကထမ်းယူထားလိုက်ပါတယ်ဘလာကြီးလည်းသူ့လူချင်းနဲ့ရွှေပန်းကင်ကိုရပြီမလို့တိမ်မလူကနှုတ်ဆက်ကသူ့ရဲ့တိုင်းပြည်ဖြစ်တဲ့ဒနာတိတိတိုင်းပြည်စီတို့ပြန်သွားပါတော့တယ်ကဲပုံမြင်လေးကတော့ဒါပါပဲဒီပုံမြင်လေးကိုနားထောင်ပြီးတော့အလုံးမဲ့သင်ခန်းစာယူကြရမှာကကိုယ့်ရဲ့စိတ်ထဲမှာလူကျင်နာရှိတဲ့အရာတခုကိုပိုင်ဆိုင်ခြင်းနဲ့ဆန္ဒရှိလာရင်အဲ့ဒီအရာကိုရဖို့အတွက်ဇွဲလုံးလာဝရိယအင်အားပြည့်ဝစိုက်ထုတ်ပြီးတော့ကြိုးစားမယ်ဆိုရင်ကိုလူကျင်တဲ့အရာကိုရရှိပိုင်ဆိုင်နိုင်မှာမလွဲဧကန်ဆိုတာကိုအလုံးမဲ့မှတ်သားထားကြရမယ်နော်ပုံမြင်လေးကိုဆုံးထိနားထောင်ပြီးတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်